က်တစ်စီးလေးထပ်ပေါက်မယ်နော်နောက်ထပ်တစ်စီးလေးကိုထပ်ပြပေးသွားမှာဖြစ်ပါတယ်ရှင်အစင်ရောင်လေးကတော့လုံးဝစိုးတောက်နေအနီးကပ်လေးပြရင်ပိုတော့လှသေးရဲ့နော်အစီးတိုင်းမှာအစင်ဆုံးရောင်ဆုံး18ထဲတစ်စီးပါပါတယ်ရှင်18ထဲတစ်စီးပါပါတယ်ကဲဒါဒုတိယအစီးလေးကိုဖောက်တဲ့နက်ပြရောင်အောက်ခံလေးနဲ့အပေါ်ကမင်းနဲ့ပြလေးစက်ထားတဲ့အရောင်လှလှလေးအစင်လှလှလေးဖြစ်ပါတယ်ရှင်ဒီစင်လေးလည်းတော်တော်လှတယ်နော်ဒီစင်လေးကအမှန်တိုင်းပြောရင်အရောင်လေးတွေက2မျိုး3မျိုးတောင်ရှိတယ်ရွေးချယ်စရာရှိရပေါ့နော်ဒီစင်လေးကိုကြိုက်တယ်ဆိုရင်အရောင်3-4မျိုးလောက်ထဲကနေပြီးတော့ရွေးလို့ရမယ်သူကနံပါတ်10 20နော်နက်ပြလေးဒါကနံပါတ်10 21ဖြစ်ပါတယ်နီညိုလေးပါနော်နီညိုအစင်လေးလှလှလေးဖြစ်ပါတယ်နံပါတ်10 21ရဲ့နီညိုလေးကတိရွက်ကလေးတွေနော်အရင်လှတယ်အရောင်ကလုံးဝစိုးတောက်နေရနော်အရောင်ကတော်တော်ကိုလှတယ်ဘာအဖက်မှထည့်ထားခြင်းလည်းမရှိဘူးမီးထိုးရိုက်ထားတာလည်းမဟုတ်ဘူးအပြင်အောက်တုံးမှာဒီတိုင်းပဲရိုက်ထားတာဖြစ်တယ်သူက21အထည်လေးဖြစ်ပါတယ်ရှင်နောက်ထပ်အထည်လေးကအစိမ်းလေး22ဖြစ်ပါတယ်ရှင်အစိမ်းလေးပါရှင်အစိမ်းလေးကလည်းစိုးတောက်နေရပဲတစ်ထည်ချင်းစီကြည့်သွားတိုင်းမှာအထည်တိုင်းကိုလိုချင်တဲ့စိတ်တော့ဖြစ်မှာပါနော်ဘာလို့ဆိုရင်အထည်တိုင်းကလှပြီးတော့အသွေးရောင်တွေကလုံးဝတောက်နေတာနော်100%ကြည်သားစစ်စစ်ဖြစ်တဲ့22အထည်လေးပဲဖြစ်ပါတယ်ဒါလေးကကြတော့23အမဲခံလေးဖြစ်ပါတယ်သူက23ဖြစ်ပါတယ်ရှင်အနက်ခံလေးဖြစ်ပါတယ်အနက်ကိုမှသူကဘယ်လိုခေါ်မလဲဟိုယောဂီအနက်နဲ့သွားပြီးတော့ဆက်တယ်ပေါ့နော်23ပါဒါလေးကကြတော့24အစင်လေးဒါမျိုးလေးကလည်း3-4စင်တော့ပါနေပြီအယောင်လေးတော့တူတယ်24အစင်လေးဖြစ်ပါတယ်ရှင်စင်လေးကတော့လှတယ်အယောင်လေးလည်းချစ်စရာလေးအသားဖြူရင်တော်တော်လိုက်မယ်ဒီပန်းရောင်လေးကကြတော့25ဒါမဲ့သူကပန်းရောင်အလွန်ကြီးတော့မဟုတ်ဘူးအနီဘက်ကိုနည်းနည်းသွားတဲ့ပန်းရောင်လေးဖြစ်ပါတယ်ရှင်24ဖြစ်ပါတယ်ရှင်အောင်နာအမိတ်ကြီးကမကြိုက်တဲ့သူတွေအတွက်ဆိုရင်တော့တော်တော်လေးကိုအဆင်ပြေတဲ့အဆင်မျိုးလေးတွေဖြစ်ပါတယ်တမူးတွေလေးပါရှင်25အရန်လာတဲ့အထည်လေးပါအညိုခံလေးပါရှင်25အညိုခံလေးဖြစ်ပါတယ်25ကအညိုခံလေးနောက်ထပ်26အစင်လေးလဲဒါမျိုးလေးလာတယ်နော်ဒါလေးက26ဖြစ်ပါတယ်ရှင်26ထဲလေးပါရှင်အစင်လေးတွေကတော့တစ်ထည်ချင်းစီတိုင်းကိုဝယ်ယူခြင်းစိတ်တွေပေါက်နေလောက်အောင်လှပြနေတယ်နော်တစ်ထည်နဲ့တစ်ထည်အပြိုင်လှနေပါတယ်26ဖြစ်ပါတယ်ရှင်26ထဲလေးပြီးရင်29ဒါလေးကကြတော့ရှားရောင်လေးဖြစ်ပါတယ်ရှင်29ထဲလေးရှားရောင်လေးအနီးကပ်အသားလေးပြပေးထားတယ်နော်29ပါရှင်ရှားရောင်လေးဖြစ်ပါတယ်အရောင်လေးကတော့လုံးဝစိုးတောက်နေရပဲ29ပါရှင်100%ချီသားစစ်တမှုစစ်ပဲရောက်ပါတယ်29အထည်လေးပဲဖြစ်ပါတယ်အောက်နာလေးလည်းလှတယ်အစင်လေးကလည်းချစ်စရာကောင်းတယ်28ဖြစ်ပါတယ်ရှင်အစိမ်းလေး29ပါရှင်အစိမ်းလေးလည်းချစ်စရာကောင်းတယ်အရန်လှတယ်29ဖြစ်ပါတယ်ရှင်အောင်နာမိတ်လည်းသိမသိတာဘူးเนาะသူကကြတော့29ထည်လေးပဲဖြစ်ပါတယ်3မီတာတစ်ဆက်ထဲ1ဆက်เนาะအိန္ဒိယချီစနဲ့ရလောက်ထားတယ်ဒါက30မြောက်အထည်30မြောက်အထည်နီညိုရောင်လေးပဲဖြစ်ပါတယ်ရှင်အောက်ကအစိမ်းလေးနဲ့တော့ဆင်တူဖြစ်ပါတယ်31ထည်မြောက်နက်ပြားလေးဖြစ်ပါတယ်ရှင်31ထည်မြောက်နက်ပြားလေးဖြစ်ပါတယ်32ထည်မြောက်ကယောဂီအညိုလေးဖြစ်ပါတယ်ရှင်32ထည်မြောက်ဖြစ်ပါတယ်ရှင်ချစ်စရာလေးနော်33ထည်မြောက်ကပန်းရောင်လေးဖြစ်ပါတယ်ရှင်ပန်းရောင်လေးပါရှင်33ထည်မြောက်ဖြစ်ပါတယ်34ထည်မြောက်ရှားရောင်လေးဖြစ်ပါတယ်ခုကြည့်နေတဲ့အထည်လေးတွေကိုကြိုက်နေတဲ့ဆိုရင်ဝီရဲ့ page လေးကိုဒီဘက်မှာပြထားပေးပါမယ်ရှင် YouTube channel လေးကိုလည်း subscribe လေးလုပ်ပေးသွားလို့ရပါတယ်ရှင်ဒီနက်ပြာလေးကကြတော့35တဲ့မြောက်ထည်လေးဖြစ်ပါတယ်ရှင်နက်ပြာရောင်လေးဖြစ်ပါတယ်35တဲ့မြောက်ပါအောက်ကအောင်နာမိတ်ကရေလိုင်းစင်လေးဖြစ်ပါတယ်ရှင်35တဲ့မြောက်ကလေးပါရှင်
နက်ပြန်ရောင်လေးရမ်းလာပါတယ်36ထည်မြောက်ဖြစ်ပါတယ်ယောဂီရောင်လိုအညိုလေးဖြစ်ပါတယ်အညိုမဲလေးဖြစ်ပါတယ်ရှင်36ထည်မြောက်ပါရှင်36ထည်မြောက်အစင်လေးဖြစ်ပါတယ်အစင်လေးတွေရမ်းလာလို့ဘယ်ဟာရွေးရမှန်းမသိဘူးဆိုလို့ရှိရင်တော့ဝီနဲ့တိုင်ပင်လို့ရပါတယ်နော်ဘယ်ဟာအလှဆုံးလဲဝီရွေးပေးမှာဖြစ်ပါတယ်ရှင်38ထည်မြောက်အထည်လေးဖြစ်ပါတယ်ရှင်38ထည်မြောက်ဖြစ်ပါတယ်18တဲ့တစည်းလာပြီးတော့10တယ်9တယ်ယူမယ်ဆိုရင်လည်းလက်ကားစီးသက်ရှိပါတယ်အိမ်ရောက်ငွေချေရတယ်နော်38ထည်မြောက်ပါဒီစင်လေးက38ထည်မြောက်ဆိုရင်နောက်ထပ်အစင်လေးက38ထည်မြောက်ဒီစင်လေးလည်းချစ်စရာကောင်းတဲ့အမေခံလေးဖြစ်ပါတယ်ရှင်38ထည်မြောက်အထည်လေးဖြစ်ပါတယ် BS ရရောက်တဲ့မျိုးတိုင်းအိမ်ရောက်ငွေချေရပါတယ်ရှင်18တဲ့ဇီးကစပြီးဝယ်ယူတဲ့သူတိုင်းကကြတော့ delivery free နဲ့ရမှာဖြစ်ပါတယ်ဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုဖိုင်တွေမှာပြန်တွေ့ပါမယ်တဒါ see you bye bye